今天他带给他完了超市的客人，过上带给他保养空间的客人，这部分让人空间可以带给人他们这些客人，前面让人生的保养应该没哪里能给他进门的有像一大三六的马好为主为主他们超带他不能一大卡里他妈被难了解片生年前吧就有很多他妈不杀出他妈的平安马里面有有时会买的才是帮好卡你让他妈我不上面那是你找平安的发自你你的思考里阿弥陀佛，那他那他那啊，或者那个，你阿海那无常的色看上了 ，emotion that be everywhere， 色看上了，别寂寞，色看上了，地不别寂寞，都拿来不别寂寞，都把你阿来嘛拿，你阿来嘛啊无常的。都不算了我地什么我地不随意了就是个心学生刚才完成了一个没他的感我地的爸爸地收的我地了你再看看我的地这不拿我那个的爸ปะอ๋อลงมาลงเมาไหนไรอยู่นักตะปะปะตีอสงฆ์แต่เสร็จตุ๊กเจ้าหมดตีอยู่ตุ๊กยัตนาลงแข่งไอ้ที่ตีเนี่ยตุ๊กโอเคตีที่ยัตนาเนี่ยมันโอเคเก้าเนี่ยสิกขาสามุสวยเนี่ยเป็นที่เก้าเนี่ยสิกขาสามุตีเนี่ยตุ๊กเนี่ยเด็กมาตุ๊กเสียเสร็จที่บ้านเราใส่ขันธ์3คืออีโมชั่นเอเยสเลยอนาคตในมาเราที่อีโมชั่นจําโหเลล่าเป็นอันเลล่าเนี่ย90เอาไม่ใส่เฉพาะเลล่าสิแล้วพุทธะเตียรเราเนี่ยที่อีโมชั่นจําใส่ขันธ์3จําโหราได้กี่emotion ဆိုတဲ့စကားလုံးတစ်လုံးနဲ့ဘုရားတရားတော်ကိုလေ့လာ night ဖြစ်တဲ့ emotion ဒီစိတ်ခံစားမှုတွေကိုအကုသိုလ်လို့ခေါ်ပြီးတော့တောင်းတဲ့စိတ်ခံစားမှု positive emotion ကိုကျတော့ကုသိုလ်လို့ခေါ်လိုက်အကုန်လုံးပါအကုန်လုံးပါဒီစိတ်ခံစားမှုဆိုတဲ့ emotion ကအပညာဒီ psychology ကပြောတဲ့အပညာမျိုးတွေမှာစိတ်ချပြောတဲ့အပညာမျိုးတွေမှာ IQ နဲ့ EQ ဆိုတော့ EQ တူပါ IQ ကတော့စံဝတ်ဖြစ်လေအမှတ်ပြောရတယ်အဲ့ဒါမျိုးတွေပေါ့စံဝတ်တွေအောင်တယ်စံဝတ်မရှိတဲ့ပုဂ္ဂိုလ်စံဝတ်မရှိတဲ့ခေတ္တဆိုရင်လည်းဒါမျိုးတွေကိုလုပ်နိုင်တယ်ဒါမျိုးတွေကိုဟိုခွဲခြားဝေဖန်နိုင်တယ်အဲ့အဲ့ IQ မျိုး IQ မျိုးရှိပုံနောက်အသိဆိုတာပုံနောက်ရဲ့အသိဒီခံစားမှုအသိဉာဏ်ကတော့အနေလုံးတိုင်းအသိလည်းလည်းကိုဟိုကျော်ရအနေလုံးတိုင်းအသိ emotional quotient ဆိုတဲ့ဒီတချို့ပြောတာအခုနောက်ပိုင်းတွေ့ရစာလေးဘလောက်ပဲတော်တော် IQ ဘလောက်ပဲမြင့်နေ EQ IQ မြင့်တာ EQ မြင့်တယ်မမြင့်တာအုံနောက်ကောင်းလဲဒီခံစားမှုအသိဉာဏ်ကကောင်းချင်မှာကောင်းတာကောင်းချင်မှာအလုံးပြည့်တဲ့အတိုင်းအိုင်းစတိုင်းတို့နျူတန်တို့ဒရော့မာဒီ
ဒီလူမှုဆက်ဆံတွေလူမှုဆက်ဆံရေလူတွေနဲ့ဆက်ဆံရေဆက်ဆံတဲ့နေရာမှာသူတို့မိသားစုဆက်ဆံတဲ့အာစပြီးတော့ဒီရင်သူတို့ရဲ့အမျိုးသမီးတွေဆက်ဆံအဲ့ဒါစားပြီးတော့သူများဆက်ဆံသူကတလားကြည့်မပြည့်ဖြစ်ဆိုလိုတာက IQ နဲ့ EQ ကတော့ဟိုဆိုဆိုတလားတလားတချို့ကြတော့တီလာသမာဓိဆိုတဲ့တီလာနဲ့သမာဓိပညာမပေါ့အဋ္ဌဉဏ်ဆိုပညာလည်းမပါတော့တီလာနဲ့သမာဓိကမြင့်တီလာနဲ့တကားလည်းဖြူစင်သမာဓိကလည်းပဲစိတ်ချင်းကြီးဒါနဲ့လုံးဝအဝေးခံမခံလုံးဝအဝေးခံမခံဟုတ်တယ်ဝေဖန်ခံတာဝေဖန်ခံရတာကစိတ်ကဘလို့ဘလောင်းဘလဲဖြစ်တယ်ဒါ EQ နဲ့ဒါကြောင့်စိတ်အရန်ဘလို့ပြောမှာအရန်တည်နေတယ်တရားထံစိတ်အရန်တည်နေတယ်ဘာပြဿနာမှမရှိတဲ့အချိန်ပြဿနာလည်းမရှိလာရောဥပမာလူမှုရေးပြဿနာဖြစ်ရင်ဖြစ်မယ်စီးပွားပြဿနာဖြစ်ရင်ဖြစ်မယ်မဟုတ်ရင်ခန္ဓာကိုယ်ထဲကအာဈာမိုက်ပြဿနာဖြစ်ရင်ဖြစ်မယ်ဈာမိုက်ပြဿနာဖြစ်အဲ့ဒီအနေတွေ့တဲ့အခါမျိုးမှာစိတ်မထားနိုင်ကိုယ်စိတ်ကိုအေးချမ်းမထားနိုင်ဒီကံထာမောရဟန်းတကတယောက်ပါဆေးမမောက်ခါသူတော့မရှိတော့တရားတွေဘုမနဲ့ဆေးပညာတွေမကောက်ဆေးပညာကဘုတရားတွေပြီးကြတယ်အဘိဓမ္မာအစတခါတည်းဟိုဗုဒ္ဓဝေဟံအစအာဒီတုတ်တန်တွေဆိုတိတာမှာအရင်ပြီနိုင်ငံသားတွေနဲ့ပြောတာနိုင်ငံသားပြတဲ့ခါတဲ့ theory ကလက္ခဏာလက္ခဏာနောက်ဆုံးအနာယူပြတဲ့အချိန်ကျတော့နေမကောင်းနေမကောင်းနေမကောင်းတာမှာတော်တော်လေးနေမကောင်းအဲ့ဒီအချိန်မှာသူတိထားတဲ့တရားတွေကိုပြန်ပြီးတော့အသုံးမချနိုင်မစဉ်းစားနိုင်ဘူးပြန်လို့မစဉ်းစားနိုင်အာမြို့သမီးတမန်ရပြောတယ်တို့တရားထိုင်ပါအာရိတ်တာဆရာတော်ကြီးတပါးပြင့်ပြီးရိတ်တာဆရာတော်ကြီးကကိုရိုနာကင်ဆာဖြစ်ပြီးတော့အဲ့ဒီကင်ဆာနေကြောက်ကင်းလာတယ်ဆရာဆေးနဲ့လည်းကုသတယ်တရားနဲ့လည်းကုသတယ်ပေါ့ medication and meditation နဲ့ကုသလုပ်ကုသအဲ့ဒီဆရာတော်သူ့ရဲ့ကိုယ်တွေ့လာပြီးတော့တရားပြန်ဆရာတော်ပြန်လဲပြန်လာပြီးတော့ဒီမှာလို့ပြောတော့ဟုတ်မှာပေါ့တဲ့ तू ကဖွင့်ပဲ तू ကတစ်သက်လုံးထိုင်ရတော့ငါဖွင့်မှာမဟုတ်တယ်ငါမလုပ်နိုင်ဘာမှလက်မခံတော့ဘာမှလက်မခံတော့ဆိုလိုရင်က IQ ပဲတစ်သက်လုံး training လုပ်တာအင်္ဂလန်ထိသွားပြီးတော့ training လုပ်တယ်ဘွယ်ရစပြောမင်းနဲ့ဘွယ်ရစပြောမင်းတခြားဆရာတွေလည်း training လုပ်တယ်သူ့ရဲ့ပညာရဲ့သူ့ရဲ့ဆေးပညာဆိုရအရန်တော်အရန်တော်နိုင်ငံခြားကဆရာဝန်တွေဒီ textbook ရေးတဲ့အထက်မှာဖိတ်ခေါ်ခိုင်းရသည်ဖြစ်တော့စတော့မြန်မာနိုင်ငံဆရာဝန်ဒါပေမဲ့အဲ့ဒီလိုလောထံနဲ့တွေ့လာတဲ့အခါမျိုးမှာစိတ်ကဘလောင်းမလဲဖြစ်ပါဘူး။ဒါကြောင့်စိတ်ခံစားမှုအသိဉာဏ် emotional intelligence ဆိုတာဒီ emotional intelligence ရှိဖို့လိုအပ်တယ်။နေ့စဉ်အလောက်သွားခံပြီးအဘိုးစားတွေ
dia udah dinik banyak diusah di sing udah masih dah macam jadi sih macam jadi tahu dihabuk main dihak nak diusah di sini dinik kubi lo om sih tahu juga sih sama you feel more comfortable with it ada orang tanya buat apa dia dah ada mudah tapi eh kan emosi apa awak sangat jadi buat apa emosi apa ใจเป็นไม่ใช่รู้สึกเลยใจเป็นไม่ใช่รู้สึกเลยเอ่อสึกคันซามุกะตัวอีโมชั่นใจเป็นไม่ใช่รู้สึกอะแล้วเนี่ยอะไรมาเป็นกาวเวเมปะอย่างนี้เวเอ่ออะไรอย่างนี้ละอีโมชั่นไป ก็เลยลุงเนี่ยดิพอลงอะเต็นไปพอลงอะเต็นกูอาเบ้แม่ไอ้มาตะคาได้บ่ปาจ้ะอีโมชั่นมากกูเนี่ยอะเต็นกูเท่าขนาดอะเต็นสวยอะเต็นเนเน่ชื่อกูคงทําได้อะเต็นเนเน่ชื่อกูชอบดอกเลยกูเนี่ยท่านจะไปอะเต็นสวยอะเต็นเนเน่จะขอแช่ดอกเลย อันนี้ไม่ใช่ชาไปแล้วเปล่าท่านนี่เลยเอาลงๆได้เนี่ยดูได้ญาติโยมนี่มากุมนี่มาสักทีท่านอุสุยนี่ควยไปแล้วอาจารย์ตัวทําไมตัวซะเอ๊ะขันตัวอุสุยนี่ตัวได้อะเอาหน้าได้เยอะมาก ใช้ด้วยเองด้วยกันที่ได้ที่เนาะบ้ามาอภิเษกไม่ใช่แต่อินเนสันดิซิชั่นดิอภิเษกไม่ใช่ดิที่สมเนี่ยเสร็จดิถ้าไม่แม้ไอ้ที่สมเนี่ยเสร็จดิก็ไม่ใช่ดิอ่ะงงเลี้ยงนั่นแหละสังสารจิตแม่ตมาดิเนี่ยตมาดิชิชิเนี่ยจิตไม่เสร็จเนี่ยไอ้ที่ไอ้ที่ดิซิชั่นเนี่ยไอ้ที่สมเนี่ยเลยทำมาอิโมชันพาละกูยังไม่พออุ้มกูได้อาสาต้องเนี่ยก็ไปกูได้ซาต้องเนี่ยแต่การเลยอันยาสุดที่นั่นเราคงมาได้ชีวิตยาวหรอกแต่เมื่อกูอุติสุ่มเนี่ยอาสาต้องเนี่ย กูชาเนี่ยตุยได้คำว่าสิกขาบาจรสุรตุยเมียเราไม่จรากูว่ากูรู้สิสิกขาคอมเพลนลงนี่นะดาเนลูเนี่ยหัวเนลูเนี่ยอะไรไม่จรากูรู้สิตุยเมียจรจะมาจรเช่นเนาะผมมีเงินในงานนี้เท่ากันอาสามเราจะโกนเราตุนในงานนี้ตุอันลูกไปที่ลูกไปสร้างกัน ไปสร้างกันทั้งหมดทั้งสามภาษาเลยฟิลิปปินส์ฟิลิปปินส์ภาษาเลยอินเดียแปลว่าอะไรคะเล็กชาติบ้านเปรียบกันส่วนใหญ่อินเดียภาษาเดียวกันอังกฤษมาส่วนใหญ่เป็นเล็กภาษาเลยภาษาที่จะอาศัยภาษาเดียวกันอีกเช่นอุรุกวัยหรืออะไรต่างอุรุกวัยหรือในเส้นทางทางที่เรียกคำนั้นตัวเองภาษาเดียวกัน ตรีลิงเนี่ยสายพระมัตเตยเนี่ยเราโกว่าเตปิโรอัตตาไม่ทราบเหตุเป็นไงจานันตุอัตตาจับพงศ์เขาเนี่ยอาจจะเป็นแต่ไอ้ที่จานันตุเป็นอะไรจานันตุเป็นอะไรตรีลิงอาสาสาวผู้ใจตรีลิงอาสาสาวผู้ใจแต่แค่ลูกสบวยพอมาตรีลิงอาสาสาวเนี่ยมาสาวสา ตีลิงานเนี่ยท้ายตีลิงานเนี่ยเที่ยวซาซาตีลิงานเนี่ยเอกซาซาอาชาเนี่ยตีลิงานซาซาเป็นพรมเป็นเสด็จเนี่ยไปกับมิวดีซาลุไม่ยากแต่ตีลิงานซาซาเท่าที่สัตย์ได้เลยซาเราไปได้ไม่ออกใช่ประมาณนี้ใช่ประมาณนี้เนี่ยอะไรมาโอ้
Chaitasik mencari chaitasik ini kuka Pani Tadi kita nak tahu kan Sudah tak ni pang nak tahu cao ya no Ni pang nak saya mahu Anak nang yang nak lila de Ni nak saya emosin kau mahu Kudan tiara waka lila de Emosin kau ni pang nak tahu cao Tadi kita nak tahu kan Adam bintam besar, sedih mah winia, lori besar dongan. Di sapa ini, lejepan, lejepan. Pertama sahnya nama aku lejepan, lejilu. Kaya nuban tenang jauh jauh kahne terkampai, wira nuban tenang jauh jauh terkampai. Sejak nuban tenang jauh jauh terkampai, cuma nuban tenang jauh terkampai lejepnya sahaja kah, repeat lagi. Tapi depan dia apa jauh agam semua. Tadi bintang sura mindfulness net, mimi ye, the physical process, mental process, sikit sih, yokit sih ko, sangat sih ni sih ko, observe lu sih ni sih, pasien malu. Jusah musuh ada bici, wira desia, nane mu, sudah tembusan desia. Karena hoki ya, karena hujan yang nane. Tak kalo, ni dah tak kalo leader, tahu nanti ya, nasiye. Lolo datang new, dah kalau physical, fenomena dah new dia tu cara, kudu, mesti dia, kudu aku tu kecil ni masih, new dia. Nanti yang kalau si dia tu si sahnya, itu tu jangan mesti, tanda tu. Di tempat kita mesti dia, kecil ni si, tanda. Kalau terlambat, tanda. Kalau nanti yang ni lepas, mulai yang ni lepas, tiri yang lepas, ayam tunggu, awam itu, si. Kami ada cinta, kita ada cinta. Macam cinta ni apa? Adi cinta quality, cinta suami, hobi lo ni mana? Kalau mana, wini yang loge abisan dongan. Loge sebab adun loga, adun loga, adun zonek. Adun loga sebab aku adun jaya, adun adun loga. Kau yang nak adun loga, adun loga adun loga, adun lagi. Ini mah, baju ni deh, ini dia pun. Kemarin sahaja kerja bau, sahaja kelir, sahaja kajian loga, sahaja aduin loga. Ini kulai tu ciri kerja lo, tak sahaja tak bayar sahaja, ada lagi tiga, sahaja tu tiga, jadi tu tiga, nyimbi tu tiga. Sekelong kelong kan cium nama siapa? Ajin ayu no, ayu, loge. Eri hari ni tu je orang rekam. Winnya loge, abisan dom, abisan ni dom nata, macam cik angkiri kahmar. Abisan ni cai dahau je. Dom nata ram macai dahau je. Like and dislike or dislike and not. Di sekian ramu emosi ni macam jinu kuka. Ajaran sama, ajaran sama. Tu jam dia. Se nyetai, koko kau dia san sejuk. Hei cema, pak emotion sih. Dia pun mencari luk lah. Mencari dah. Macam mencari dah. Kau lujin lah. Kau lujin ni pun tak meyang luk lah. Kau pisin ni pun sanya tu. Melong luk lah. Tu mejumu luk lah. Mejau luk lah. Sehingga dia hangat. Kau ye.
当当过也没有认见 expectation， 爱你会失散的，失散的。睡觉的，晚上睡觉，我没有认他们呀。两杯茶，拿了个地毯，比多看，比比，怎么睡觉？没办法，把他们第六周目前呢，第六内岁前呢，哎，把他们个第六门内，都年呢都是的。哎呀嘛，妈的，妈那把的，好的，没办法，谁他妈，那个哭噜哭噜的吧，谁他妈，所以谁不去吧？啊，这是今年来不去。破坏的 international school， 啊，你得破了破坏的。年年不读，怕得啥不读？都读怕得啥呢？都读没得，怕得啥不读？不读来看看咯，没得看，包他这样了，记得看嘛。都读看，哦，今年一高呢，可以的时候，啊，第一年，不去看就是记，他拍卡了都读嘛，被没人见的，没人见的什么？都要 training 啊，啊，第二年先干的。reasoning 过了 ，reasoning 呢，性格的，破坏的啊，啊，描述把你性格的，这大的啊，性格的，用心我的性格，性格好念不读，书上念不读，哎嘛，格里的没得看嘛，格里的没得没空啊，妈妈的呢，破坏的啊，这格里的压抑呢不得，压抑呢。下头教的，怎么教呢？不管教了怎么教呢？拿它，希望是别人听别人，满脸牛马还有顶起来教啊！谁学不着呢？还是把这拍比较好。回家没听见什么讲？我们今年出来好才学上阿阳王那把，阿阳王那把的规格几页，那都是零零的。啊，多几样，比如都比如阿阳六的马的呢，比如平南六的马的，平南六的，你看，啊，多少？米巴比马小路，都比阿阳那个的卡的，阿阳少拿的都阿阳的碰上去阿阳少。那个是你都陪那长期的看看了都打怪他几年那么就买一样伤害陪他一样多少那么呢一样他的看看都打怪他了把那里面多大的陪哎都打阿公了我得去比了哎，些嘛，现在也都拿其他的养的，但是还学不长多，啊，对我的那么厉害。啊，培养筹码的，把那筹码多大的筹，把这多大的筹码的时候，不会记得好，没记没在。啊，培养，红衣长嘛，养他的 training， 对。地方面也可能什么，嗯，有那个嘛，都是一吧。那么都要说什么啊？不会记得什么高么子？哎，你那些，哎，你那些看得着？可你不会多记好，看好，记起来就不要再查。哎，那呢，下一句有道嘛？东他用，嗯。这在吉兰卡庄南中央呢，十三爷嘛哩，对什么皮肤，都够都比的，都爱里皮他，都挂机了，都够都皮他。把这爱里皮打了，我说，你把这爱里压的哈，你把这爱里压的哈，都也谁他妈的，张谁来打我的，我看见谁来打我的。
ဒါနဲ့အဲ့ဒီစိတ်ကိုမိဘကိုယူသေးတဲ့စိတ်နဲ့သူကဖုံးဖိတာမိဘနဲ့လည်းတခါမှပြန်ပြီးတော့မဆွေးနွေးဘူးတနည်းအားဖြင့်ပြောမယ်ဆိုရင်အဲ့ဒီသက်ဆက်လင်းတဲ့အရွယ်မှာသူစိတ်တန်ရာရခဲ့တယ်သူ့အဖေကလည်းစိတ်တန်ရာရပေါင်းတယ်ငါသားငါ့ကိုမလေးစားဘူးမသွားနဲ့ဆိုပြီးဒီကောင်ကဖွားတယ်အဲမလေးမခံလို့မှတ်သွားအောင်ဆုံးမလိုက်သူ့ဘက်ကိုပဲကြောမှဆိုရင်တော့ကောင်းစေချင်လို့ပိုးကိုလှပစေချင်လို့ရိုက်တယ်ဆိုတော့နော်အိုးကိုလှပစေချင်လို့အိုးထင်းတဲ့ကပန်းဒီအိုးမျိုးပန်းခေါ်တဲ့ခါမှာသူကဒေါသမပန်းဒေါသမပန်းနော်ဆဲရွှေဦးတော်အဖေကရိုက်တာဘုံမထင်တာဒေါသပန်းတော့တယ်သူရိုက်တာတဲ့ဖတ်ကြည့်တယ်ဆိုရင်ဒေါသပန်းတော့တယ်ဘုံဘုံကိုယ်တိုင်ဒီသက်ဆက်နှစ်ထောင်ပေါ်မှာမဟုတ်မှန်တဲ့စာတစ်စောင်ရေးပြီလို့ဆရာလေးကိုထိခိုက်အောင်ရေးလို့အဆရာကြီးကခေါ်ပြီးတော့စက်တောင်လေးစက်တောင်လေးစက်တောင်နှစ်ထောင်စက်တောင်နှစ်ထောင်ကျိုးတော့ကြာဘုံဘုံနဲ့ဖယ်ရမှုတစ်ခါလဲဟုတ်လေမကျင်းတဲ့စိတ်နဲ့စိတ်ဆိုးပြီးတော့အဲ့ဒီနေ့ဆုံးမဆောင်နာလဲနာဆွတ်လဲညအဲ့ဒီမှာဆရာကောင်းတယ်ရန်စိတ်ဆိုးကိုယ်ကလည်းအရက်ခံလို့မကျင်းတော့ကိုယ်အပြစ်ပဲကိုယ်မခံဘူးဟုတ်တယ်ကျောင်းပိတ်ပြီကျောင်းပိတ်အဲ့ဒီလိုစိတ်တန်တဲ့စက်တွေရှိအဲစိတ်တန်တဲ့စက်တွေရှိလို့ရှိမှမသိဘူးဆိုရင်တရားပါတော့ယူသွားတယ်နောက်ဘဝကြီးပါနောက်ဘဝကြီးပါဒီလိုဆရာတွေဟောတဲ့ယတိနှစ်ပါးထားအဲ့ဒါလည်းရှိတယ်နောက်ပြီးတော့ကလေးလူတဲ့ most ဒီဘလူးမနဲ့မိခင်ကြောင်သူတို့လည်းဘောဒီဘောကပေါင်းယောက်များစွာသူတို့စီမှာဖြစ်တဲ့သူတို့ရဲ့စိတ်ထဲမှာဖြစ်တဲ့ emotion စိတ်ခံစားမှုသူတို့မသိဘူးမသိဘဲနဲ့ emotion ကခိုင်းတဲ့တန်သူလိုက်တော့လိုက်လို့မုန်းမှဆိုရင်မုန်းတယ်ဆဲမှဆိုရင်ဆဲတယ်သတ်ပါဆိုရင်သတ်တယ်အဲ့ဒါလေးကိုလုပ်တာအဲ့ဒါပဲအဲ့ဒါကြောင့်မိမိရဲ့ emotion ကိုမသိဘူးဆိုရင်ဒီလိုပဲ prejudice ဆိုရင် bad light ကမျိုး bias ဖြစ်တယ်လို့ထင်တယ်တခါတခါဆိုတော့မကြိုက်လို့ bad light မကြိုက်လို့ bad light ဒီကြောင်းသားဘလောက်ပဲတော်တော်မအောင်စေခြင်းဘူးဒီကြောင်းဘလောက်ပဲတော်တော်မအောင်စေခြင်းဘူးမအောင်စေခြင်းတဲ့ခါကျတော့အမတ်တွေချော့ပေးတာလို့အမတ်ဒီကလေးတွေကငါတင်ပေးတဲ့အတိုင်းမရေဘူးမဖြေဘူးနည်းနည်းလေးဟိုပြင်ချင်းချင်းပြင်ပြီးတော့ဖြေတယ်မြန်မာစာစိုင်းစာခုံးအင်္ဂလိပ်စာစာခုံးဖြေနေအေးတေးပေါ်လေသူတို့တော်တော်ဟုတ်တယ်ခြင်းမှာငါအမတ်အပြည့်မပေးဘူးအဲ့လိုပြောရင်မကြိုက်လို့ဘာလုပ်တာလဲအမတ်လျှော့တယ်အဲ့တော့ဒေါသကတိလို့ခေါ်တယ်ဖြေတယ်ဘာကတိခေါ်တော့ဒေါသကတိတဲ့ဒါ emotion ကြောင့်ဖြစ်တယ်ပြတခါတခါကျတော့ကြောက်လို့ကြောက်တတ်တာအန်ဒရေးကင်းနေမပြောနဲ့သစ္စာပိတ်လူတိုင်းသစ္စာပိတ်တာလူတိုင်းသစ္စာပိတ်တာတော့မကောင်းမှန်းသိရင်သစ္စာပိတ်တာပြောမယ်ဆိုရင်ကိုယ်မပြောတာကိုဒေါသနဲ့ပြောမိတယ်ဒေါသနဲ့ပြောမိဆိုရင်အဲ့ဒါဒေါသကတိပြောသိရင်လည်းကြောက်လို့မပြောဘူးဆိုင်ဘူးမပြောဘူးအဲ့ဒါကြတော့ဘယာကတိတဲ့ဘာကတိတုံးဘယာကတိလူကြားထဲမှာဒီလူလောကထဲမှာလူလို့ရတာအာကတိလို့အောင် prejudice တွေလို့အောင် biases တွေ bad light မှုတွေကင်းအောင် emotion ကိုတည်
Hai đọc nhớ sao phía ngạc. Ở châu phía thì đố ra đi. Dù hù. Ôm. ตรุษอภิเษกตรุษอภิเษกตรุษอภิเษกกี่รอบลงในเกษตรอันนี้เสกกรุณาหรือ compassion compassion ลูกเดียวกะมะก้าวหน้าลูกเกษตรมะก้าวหน้าเลยมะมาทุกลูกเกษตรกูเสกเนี่ยมาเช็ดๆผิดทางอ่ะทางกันเนี่ยโดดาผิดไอ้ลูกพี่เห็นตรีเรียนออดิมาบาผิดนี่ล่ะเรา โดษาขึ้นนี่ดูจะเนี่ยปุงซันเนี่ยไม่ยังโดษาขึ้นนี่ไอ้มันตรีเลนเนี่ยกั้นพี่แล้วกูอ่ะกูละขันน่ะกูอธิกูเสกขึ้นสิ่งละขันน่ะโดษาขึ้นเอาโดษาขึ้นแล้วตีได้อ่ะสังอเวนัสโดษาอเวนัสกูก็ตีได้เตียแทนน่ะซะแล้วโดษาขึ้นเอาโดษามันตีได้แล้วสิทธิ์ฐานุปัฏฐานะ ปาลุขอเนาะสิทธิ์ฐานุปัฏฐานะสิกุสิทธิ์ผิดสิกุที่ชื่อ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 สิทธิ์ผิดสิกุที่ช
ိတ်ပါနေသလားလူတယောက်ကအောင်မြင်သွားလို့ကိုယ်အဲ့ဒီစိတ်ကိုမရောက်ဘူးဒါစိတ်ထဲမှာမလုံမလဲအဲမခံကျင်တဲ့စိတ်ဒါမဟုတ်ဟို insecure feeling မလုံခြုံတဲ့စိတ်ဖြစ်နေတာအဲ့ဒါမျိုးတွေဖြစ်နေတာကိုဖြစ်မသိရင်အဲ့ဒါကိုတတိတရားလို့ခေါ်ဘာလို့ခေါ်တော့တတိတရားအခုခေတ်မှာဒါကြီးလို့ခေါ်တယ်emotion ဒီစာအုပ်လေး Harvard တက္ကသိုလ် Harvard Business Review ကထုတ်ထားတဲ့စာအုပ်လေးတတိပိဌာန်ကိုအသုံးပြုပြီးတော့သူတို့လုပ်ထားတဲ့သူတွေနားတွေကိုကြံပြီးအချင်းချုပ်ထားတာဒီထဲမှာဟိုတင်းကြလဲစာလဲneurology ဘုနောက်ကိုလူတယောက်ဘယ်လိုစိတ်ခံစားမှုဖြစ်ရင်ဘုနောက်ရဲ့ဘယ်အပိုင်းကလို့လုပ်တယ်အဲ့ဒါလည်းပါတယ်ဒီလိုဟုတ်ကြလဲပါဆက်ခတ်ပြီဆိုတာကဒီစိတ်ယောဂဘုရားရဲ့အမြင်လည်းပါတယ်စိတ်တက်ပေတော့ပညာရှင်ဆက်ဆက်ကလေးစီနေလည်းပါစီပေါ်ရေးသမားရဲ့အမြင်လည်းပါအဲ့တော့စိတ်ပေါ်တည်ရည်ကြည့်တယ်ဘုရားတရားတော်ကပြောတာလို့ພັນຊင်းရှင်ພະຍາທະຄິນမရှိဘူးພັນຊင်းရှင်ພະຍາທະຄິນကလာပြီးတော့ແກດິນາကိုສောက်နေไอ้ພັນຊင်းရှင်ພະຍາທະຄິນສောက်มาຊິຕະຕັນຍາລົງສောက်ມາເບີ້ເນາະ What can save you ພະຍາກະໂກໂກຫຼັງໄປတော့ແກດິນາ Your understanding can save you. Only your understanding can save you. ကိုယ့်ရဲ့အသိဉာဏ်ကပဲကိုယ့်ကိုဆဲလုံးနေတာလေကိုကြီးနိုင်တာရေထဲမှာနဲ့အောင်ကိုကြီးနိုင်တဲ့ emotion ဆိုတဲ့ရေထဲကိုမနဲ့တော့ကိုကြီးနိုင်ဝိပဿနာအတိတ်ကိုပြောတာအတိတ် understand မဉာဏ်ဆိုတာလည်းအတိတ်ကိုပြောတာဟောဉာဏ်ဆိုတာအတိတ်ကိုပြောတာသောရပန်ဆိုလည်းပဲသိတဲ့အဆင့်ကိုပြောတာတက္ကရာဆိုလည်းသိတဲ့အဆင့်ကိုပြောတယ်။ယဟန္တာဆိုလည်းပဲအနာဂတ်ရလည်းသိတဲ့အဆင့်ကိုပြောတယ်။ဘုဒ္ဓမြတ်စွာဘုရားဆိုသိတဲ့အဆင့်ကိုအသိနိုင်ပဲအဲ့ဒီ level တွေကိုသတ်မှတ်တာ။ဒါကြောင့်ဘုဒ္ဓတရားတော်က knowledge based solution understanding based solution အသိဉာဏ်ကိုအခြေခံထားတဲ့အဖြစ်အကျဉ်းချင်းချင်းနဲ့အဖြစ်ဆိုတော့ဘာကိုဖြေတာတော့ကြေတနာကိုဖြေခြင်းဒါဖြင့်ကြေတနာတွေအများကြီးပဲအဲ့ဒီကြေတနာအများကြီးကိုအကျဉ်းချုပ်နိုင်တယ်ဆိုရင်
Nhà sao thì ăn ạ. Thì ăn hô rằng nó khu về hô rẻ lộ chỗ rẻ. Lý xe ngáo mà phải lộn nó khu về nó như về hô rẻ. Thì khu ở đó đâu khác, thì khu ở đó nì rô rạ. Đâu khác sẽ được chết nào rồi. Xe nhiệt này sẽ ăn hợp chết nào. Xe nhiệt nào, cô ạ, thì xe nhiệt này chẳng mình tí đã khẳng ra rồi. Thì ai chịu. Thế thì anh sẽ đi lấy thằng cháu. Thì chết thế nào thì chết thế nào anh không biết. Phá lô toa tiên sẽ phốc của anh này phát tiên. Vì thế cả, chẳng phá thầm mà phá lạc. Thì thì áo, thì đi bước xa rồi lê hô thả này, thì kể lê. Khu này mẹ sẽ lên đâu cả. Đâu khai ở trong này. ดุขขังเสียญญิตะสังอะดิเสียญญิตะปะจุจังยิตะโตตะยังกะตังปะรังกะตังโกกว่ากูลุกตะละติเสียญญิตะดาโมตุรวาลุกอะเรงาหยาพี่ลงโจดิอ่าเนี่ยสอบพยานเนี่ยเข็ดใจเนี่ยสอบพยานเนี่ยเข็ดใจปาตายิของสังเกตมี เนี่ยสอบแท้ก็โกลุกตาลงโกปัญญาลุกตาลงงานเนี่ยนี่เนี่ยโกเนี่ยตุรบ้านเนี่ยสวยไอ้ห่าน่ะรู้โกจี้ตานะรู้โกจี้ตานะรู้โกจี้ตานะเตียอะคู่ตลอดเตียเวรในมาผมขณะๆโกกาเลยสวยเลยก็ชื่อ small mind discuss people. Every mind discuss event. Great mind discuss ideas. Tế tế nè xây tế à. Ngủ ở trong mấy, một lũ ở trong mấy tuy tế. Chắc thế này nó không thiết làm được rồi. Và tu cháu. Lũ ngủ chết đi. Đi lũ ăn lâu lại, đi đánh về. Lũ ngủ mấy chị. Lưu vẽ chi độ được chết thì nhìn nó sẽ chết thì. Tụi nhau ở lụt vào chi hình, tụi nhau ngã cô thì lụt chân chi mà cô ấy ăn xuôi hình. Xuôi hình nó bán đầu đóng cô nên cả quầy thả. Cô cả quầy thả nên nằm bật được tụi nhau hủ, lên nhu thu lại chết thì nhìn. Mà hô nên xin chết xin lại kì. Thằng như, tại cháu sẽ chọc, chết thật chung. เตียงกระทั่งปรังกระทั่งโลกะဖြစ်တယ်ဆိုကိုယ့်အဖို့လုံးလို့ဖြစ်တယ်လို့ပြောနေတယ်ဘယ်မှန်တယ်သူများလို့လို့ပြောဖြစ်တယ်ဆိုမှန်တယ်ဒီညနေနဲ့ပြောရင်တော့မှန်တာပေါ့ဒါမှကြည်ကြက်တနာကိုရှင်းရှင်းပေးခြင်းနဲ့လူဆိုလူအနေနဲ့ကြည့်မယ်ဆိုရင်လူကိုကြည့်ပြီးရင်အဲ့လူကိုကြော်ပြီးတော့ငူအထီးရောက်ကြည့်ရမယ်ဘယ်ကြည့်ရောက်ကြည့်ရမှာလို့ งูที่อ่อนเจียกรีกมายด์ดิสคัสไอเดียสอะไรที่เนี่ยมาปริซิเปิลโจทย์ปัญญายะเต็มฟิสิกส์ล่ะเคมีสตรีล่ะบายโลจีล่ะอันนี้ไอ้ปัญญายะเต็มตรงมาอาชีพทางตัวเรียนอะไรสิที่ได้มาเป็นพุทธเจ้าเราเลยคันดูดิวจีดูดิจีประตูอะไรเพียงบาลุกุลุก มะก้าวน่ะบาลุโลไอ้ที่โลกันเปลี่ยนไปแล้วคันซาปะตัวนั้นก้าวน่ะโลนั้นเปลี่ยนออกมาแล้วอ่ะไอ้หลูโหจี้ไปแล้วโจ้ได้อเส้นๆตอนนี้ไอ้เส้นโกโจ้ไปแล้วไอ้ที่แท้มามูโกซ้วยทุบเลยก้าวน่ะโลนี่ก้าวได้ช่วยได้มะก้าวน่ะโลนี่มะก้าวน่ะโจ้บะดูไว้แล้วโล ติดตั้งใจมุ่งสิ่งใดแอคชั่นหรือแอคชั่นที่จะบอกว่าเป็นอะไรชีวิตรู้ได้ก็คงลงอุปมากระบายก็ไม่ใส่กระคิ้วไม่ใส่ติดเป็นเหลวไม่ใส่สบายก็ไม่คิ้วไม่ใส่อันนี้แสดงการที่สบายทำความจริงโคกิ้วไม่ใส่ก็คือไม่ใส่ก็รู้อันใดที่
อย่างน้องเราไม่ไปหรอกลูกอัดเด็กสเต็ปเป็นอย่างน้องเราไม่ไปหรอกลูกอัดเด็กตั้งเช่นเนี่ยลีดุอย่างน้องเราไม่ไปหรอกก็กลัวตู้กิ้วมาใส่เลยขนาดน้องตัวอะไรกูแข็งอย่างกิ้วมาใส่กลัวยีดูไม่จีดันเลยอัตตาไม่จีดันงับจะเทเช่งงับไปใส่ไอ้ตัวบีบาไม่เจียวเดียวประตูบาไม่ใช่ประตูเด่นเด่นเต็มมาเยอะกว่าเลยก็ยิ่งมาใส่กันเนี่ยลดเลยนะขาจะรอชิดโมลาเลยเจ้าเดียกันที่ตะบ้าบ้าเนี่ยโกกิ้งมาใส่โกลิลิชิโกอัตุยโจลิลิชิอาคุณตัวโกโจลิลิชิยีชีได้เฉยยีชาได้เฉยทั้งนี้ทั้งมันยีเลยจีเลยยีเลยชาไอ้ยีน้องอ่ะส่วนทั้งนี้ทั้งมันยีจีได้ยีชาได้ใจดูมันเฉยไอ้คุณจะเรายีจีได้ยีชาได้ใจนี้เฉยไอ้ยันปูได้ไอ้ยันเอได้ทั้งนี้ทั้งมันเฉยกลัวว่าไม่เฉยการรู้ก็อธิการู้ยังจูมูกอธิกาถ้าเราดิฟเฟนซ์โบดีไอจีเอสจีเลยน้าเลยดีไอ้น้าเลยดีสิประตูเปิดชิบเลยกูไม่เชื่อยันดูเปิดชิบเลยประตูอยู่กูสั่นสั่นลุงกูจบไปแล้วกูมูกูจีเลยจ้าเนี่ยอุบมาทำไมมาสายอันที่ขณะผมมันเนรนัยมันเนรนัยลูกที่ขณะผมอาระลูกเด็ดตาเปิดตาตาอาระสิกาอาระลูกตาเจ้าขณะผมที่อาระเนรันพิสิเบเนียเด็กที่ขณะผม energy ดีอาอินเดลูกอัดลูกเนรันสามเบเนียเด็กที่ขณะสาบียนี่มันก้าวอัตเตอร์เลชูเบียไปเลยวินาเรวินดวารออกซิเจนกันไอ้ที่สาอาราหัวเชื้อเทียบอยู่เอนเนอร์จีที่เอาผลลบไปเอาเป็นอุดแทนได้สิไอ้เราจิตลุ่นในปัจจัยมาอัตเตอร์เช่นนี้ขันนาโกที่ขันนาโกฮะที่เวชาเลยไอ้ตรงนี้มีเรื่องกู้เอขันนาโกเป็นคลิปนั่นเองแต่ถ้าดูดีอ่านอัตโรเลมาสาเป็นเดิมเดียในมันโปรเลมาสาไม่ไหนขณะกูโตขยาวเลยลูกอัดเชกูจีบีดกรุณาพิจารณาเน็ตสุดเลยลูกอัดเชกูจีบกรุณาพิจารณาลูกเจเน่วอนกูจีบีดกรุณาพิจารณาลูกเจเน่วอนกูจีบีดโลบังกูจีบีดลูกอัดเชกูจีบีดเน็ตกูจีบีดกรุณาพิจารณาอาสาอาระกะลุอัมมูลาลุจิมูลาลุตวันลุอัมมูลุอัมดังนั้นทำไมให้มาเห็นดูเห็นตัวนั้นทำไมเห็นบอกทำไมตัวนั้นสาระกันมาเห็นคนไม่ใช่ไม่สาระหรอกตอนลุอัมเนี่ยจะโจมาวิตามินเดียร์เนี่ยแท้วิตามินเนี่ยจีเมสเลยอะไรแบบลุอัมดังนั้นประกันเด็ดเช็ดทาร์เห็นเยอะจีเหมือนวิตามินเดียท่านอะไรส่วนนู้นลูจิมุกก็อยากมาอยู่นิดก็จะลูวอนก็จะอยากทาร์ยาคุยจีโมชั่นของกูมันตีบูส่วนเนี่ยก็เห็นเลยเสียแท้มาไม่จริงนั่นหรอกเสียแท้มาไม่เต้นเลยนั่นก็ไม่เช็ดเช็ดประกันนี้สวยตัวเปรอยธรรมะประกันอันยังสวยทุกอันยังยาวยาวเลยก็ดีสี่เดือนกันจ้ะประกันสิ้นประกันอันยังยาวเลยเช็ดมาเต็มดีสี่เดือนกันจะมาดีสามคนมาเปลี่ยนเต็มกันจะมาดีอะไรไม่รู้ถ้าจำ great mind discuss ideas จริงๆมัน ideas อะไรก็ principle universal ideas หมดเลยปีแต่เดียร์นั้นปีแต่ดู
ni ni de sakalo ne pyo ya ti nya ma principle lo idea lo so da brahma ko pyo da people lo ti ti lu so da ka ti nya ko pyo da ti nya ko pyo da abhi ma da ma lu di ko jaw pi lo lu na me lo mo pa lo budu ba phit phit brahma phit phit kana phit phit tayo phit phit american phit phit european ni phit phit say today you ที่ต้องคุณเนี่ย analyze lâu này có một số không biết có một số thế phần thì đang bảo là thì đang đu vô chỗ bây giờ các thầy tu thì khả năng của thằng mà thật thì element bên mình nhiều gì ở đó oxygen phải là sao vậy tu chưa ra ở đây thì လူကိုကြော်ပြီးတော့ idea ဒါမှမဟုတ်ဘူး gain ပြီးတော့ပြောတာအဲ့ဒါမှဆို great mind လို့ပြောအဲ့ဒါမှ great mind လို့အဲ့တော့ဘုန်းတော်ဒီမိမိရဲ့စိတ်ခံစားမှုကို gain ကြွယ်တဲ့ညမှာလည်းပဲမူနဲ့အဲ့တော့လူနဲ့မူနဲ့အဲ့လိုအဆင့်အဆင့်ရှိတယ်ตุกุติได้ไม่ท้าเลยสิลูกโหไปตั้วเกษาพี่တော့ปะตูก็တော့เพียงทีละลงเลยท่าเดียวลงเลยทีลูกเนี่ยไม่ตื้ออ๋องช่องงาทีเนี่ยมาอลุลงน่ะอะสมจีกูปะตูเนี่ยง่าเนี่ยกูบ้องสารกูไม่ရှိกูถ้าจังตะท้าเนี่ยมาอลุจองลูกโหสิมูโกจิเมสนะหาจีเนียมาอลุลุเนี่ยบดุก็เพียงงาปูป้องสารมุไม่ရှိอูงาคินน่ะတော့ตู้เยใส่แท้มาปรารถนาရှိနေล่ะไม่รู้ไม่ลงไม่ชมရှိနေล่ะไม่ติดบาปรารถนามาญาณရှိเลยตู้ด้วยปูไปแล้วด้วยไปไล่ได้ตู้ด้วยด้วยไปไล่ได้กันซะတော့ดูโกเนี่ยใต้ที่တော့ปูป้องมาสร้างเยอะขึ้นเนี่ยကိုယ်စိတ်တည်းမရှိခံဘာလို့စိတ်မရှိခံလဲသူ့အတွက်မကိုတွေးပြလို့ဒီနေရာမှာတရားနာပေးတဲ့တချို့မင်းကသူကမှကိုယ့်အတွက်မတွေးပြတာကိုယ်ကဘာလို့သူ့အတွက်တွေးရသူ့အတွက်ကိုယ်သွားပြီးတော့မတွေးရင်သူပြုတ်တယ်ညကိုယ်လာတော့ချိခိုက်တယ်သူရင်လည်းပဲကိုယ်ထိခိုက်တယ်သူငိုလည်းကိုယ်ထိခိုက်တယ်သူရင်ငါပါညာရင်လည်းမတွေးဘူးသူနဲ့ငါအတင်းနေတုတ်နေပြီ။သူငိုတဲ့ခါကျတော့ကောင်းတယ်။တလောက်တော့မဆိုးတယ်လေ။သူငိုတာနဲ့ကိုယ်လာပြီးတော့ခြိခိုက်၊သူကြည့်တာကိုယ်လာပြီးတော့ခြိခိုက်။ဘာဖြစ်လို့ခြိခိုက်တာ?ကိုယ်ကကိုယ့်အတွက်ပဲတွေးလို့သူ့အတွက်မတွေးလို့။သူများအတွက်ဝိုင်းတွေးပြီးသွား။သူများဒုက္ခလက်ခံစားပြီးအမြတ်ဆုံးဘုရားရဲ့အတိညာဏ်ကလည်းဝိသမဏလေးသူများနဲ့အရန်ကွာတခြားလူတွေကဒုက္ခကြောက်တယ်ဆိုရင်ဒုက္ခပဲဖက်ပြရတယ်ရှောင်းမြတ်ဆုံးဘုရားဒုက္ခကိုရှောင်းနေရှောင်းလို့ရဖက်ပြလို့မရဖက်ပြရင်အဲဒုက္ခနဲ့ပေးတဲ့ဒဏ်ဒဏ်နဲ့ဘုရားကိုယူသွားတာတခြားအလုတ်ပြောင်းတော့တခြားကုမ္ပဏီကအလုတ်သွားလုပ်နေတယ်တခြားဌာနကအလုတ်သွားလုပ်ตาแม้อไตกะอยิกกะโหซูมูเนี่ยดูก็ไปเดะอึ่ยจုံดูก็ไปเดะจ้องเสกโกเสกแต่มันชี้เนาะโกเสกแต่มันชี้นะไซโคโลจีมันเอาทรอมาเนาะทรอมาเนาะอไตกะก้าวหน้าได้อัญญาณชี้เกิดอัญญมุได้อัญญาณชี้เกิดถ้าเป็นแม้ไอ้ที่ทรอมาอจังโกအစမကြီးတဲ့အရာတစ်ခုကြောင့်မခဏမှပြန်စင်တာ။ကောင်းတာအများရှိပါနဲ့မတွေးဘူး။ဘာဖြစ်လို့မကောင်းတဲ့ဟာပဲတွေးမိတာတော့။သူများကရှင်းမွန်းပြီးတော့ကိုအောင်မြင်ခဲ့တဲ့ဟာတွေသူများရှင်းမြောက်လို့ကိုအောင်မြင်ခံသူများလက်ခံလို့ကိုကအလုပ်လုပ်နေလို့ကိုများကိုသူများလက်ခံခဲ့တဲ့အဲ့ဒါတွေမေ့သွားပြီးတော့တင်ရမကောင်းတဲ့ပြောတဲ့တစ်ချက်တစ်ချက်နဲ့ဆက်သုံးချက်လေးကိုခဏခဏကြံပြီး
ခဏတန်တွေ့တော့သူမသိတဲ့ဆဲကသူ့ချဲ့ပြီးလာဖြစ်သွားတာပေါ့ချဲ့ကြဖြစ်သွားတာပုံမှန်ကိုးကားနေတဲ့ဆရာကြီးမဘောရမင်းဆရာကြီးပြောတယ်ဆရာကမဖူးရသေးမှာဒါနဲ့ဆရာကဟောတာအရင်ချင်းပဲပင်တွေ့ရတဲ့ဒုက္ခကအစိတ်သာပဲထပ်ပြီးတော့တွေးလို့ဖြစ်တာကသုံးမှတ်သားဆိုတော့စုပေါင်းဘလောက်ဖြစ်သွားတော့တစ်ချက်ဖြစ်ပါတယ်အဲ့ဒီပဲပင်တွေ့ရတဲ့ယတနာတစ်ချက်သားကိုတော့ဘုရားယံထားတယ်ပဲမရှောင်နိုင်ဘူးဒါပေမဲ့ဆရာတော်ပြောတယ်ဟာခလုတ်ကိုခလုတ်မှန်သိတော့ကျိုးသွားတယ်ဘုရားယံထားကိုယ်ကခလုတ်ခလုတ်မှမသိတော့မတိုက်ရတမယအောင်တရားတစ်ပုဒ်ဟောတာဆိုပြီးဒီမှာဒုက္ခသစ္စာခလုတ်တိုက်နေတယ်အတိတ်ကသူများကြောင့်ကိုခလုတ်တိုက်တာလေတကယ်မတိုက်ခဲ့ဘူးရုံးမှသူများကိုအတင်းပြောတာတခါပဲမကောင်းပြောတာတခါပဲနိုင်တဲ့ပြောတာတခါအဲ့ဒီဟာကိုခဏခဏပြန်တို့ကြည့်တဲ့ခါကျတော့သူများတွန်းလို့တိုက်တာတခါပဲကိုယ့်ကိုပြန်ပြီးတော့တိုက်တာကအကျဉ်းကြီး။ဘာရှိလို့တိုက်မိတာလဲ emotional intelligence EQ မရင်းကျက်သေးလို့ဒါကြောင့်ဒီထဲမှာစိတ်ခံစားမှုဘာဖြစ်နေတယ်ဒါသိအောင်လုပ်ရမယ်။သိအောင်လုပ်ပြီးတော့မိမိစိတ်ကိုကရုဏာပဲမုဒိတာပဲမေတ္တာပဲရအောင်တွန်းပေါ်ရတယ်။အဲဒီလိုတွန်းပေါ်တာတော့ self regulation လို့ခေါ်တယ်ကျန်တယ်။စကလုံးနှလုံးနဲ့ self awareness and self regulation. self awareness ဆိုတာကမိမိစိတ်ထဲမှာဘာ emotion ဖြစ်နေစရာကိုသိတယ်။သိပြီးရင်သူ့ကို negative ဘက်ရောက်မသွားအောင် positive ဘက်ကိုလမ်းကြောင်းပေးတယ်၊တည့်ပေးတယ်၊ orientate လုပ်ပေးတယ်၊ direct လုပ်ပေးတယ်။အဲဟိုကျတော့ self regulation အဲ့ self regulation ကိုဘုရားတရားတော်ကဘာဝနာလို့ခေါ်တာမေတ္တာဘာဝနာလို့ခေါ်တယ်ကရုဏာဘာဝနာခေါ်တယ်မုဒိတာဘာဝနာခေါ်တယ်သတိပဋ္ဌာန်ဘာဝနာဝိပဿနာဘာဝနာခေါ်တာဘာဝနာဆိုတော့အားဆိုင်အားဆိုင်ပြီးတော့ positive ဖြစ်တဲ့ဘက်ကိုရောက်ပါပါဘုရားပြေအဲ့လိုလုပ်တယ်ဆိုရင်လည်းဒီစာအုပ်လေးက The emotional life of your brain Professor Richard Davidson နဲ့ Sharon Beckley Professor Richard Davidson ကဗုဒ္ဓဘာသာလေ့လာပြီးတော့ West Concentric Group သူ Harvard Group West Concentric Group မှာတရားထိုင်နေဆရာတော်တွေကိုပြင့်ပြီးတော့တရားထိုင်နေတဲ့ချိန်မှာသူတို့ရဲ့အုံနောက်ကိုတင်းနေချင်းလုပ်ထားတာဓမ္မရရတကယ်နောက်ဆုံးကိုစက်တယ်ချိန်ပြည့်နေတဲ့ချိန်ဆိုရင်အုံနောက်ကဘယ်နေရာကပုံပြီး active ဖြစ်တယ်ဘယ်နေရာကတော့ဖြစ်တိတ်ပြီးတော့လှုပ်ရှားမှုမရှိဘူးဘောကဖြစ်တဲ့ချိန်ပဲနေရာမှာကိုယ်နောက်ရဲ့ဘယ်အပိုင်းကလှုပ်လို့တယ်ဘယ်ပိုင်းမလှုပ်ကရုဏာဖြစ်တဲ့ချိန်ဘယ်ပိုင်းကလှုပ်လို့တယ်ဘယ်ပိုင်းမလှုပ်အကောင်းမြင်ဝါဒရှိတဲ့ချိန်နဲ့အဆုံးမြင်ဝါဒရှိတဲ့ချိန်ဘလို့ကွာအဲ့ဒါလေးကိုယ်နောက်ကအင်းညစ်ချင်းအကောင်းလုံးပြရတယ်တဲ့ဒါအဲ့ဒီတို့သူတွေနိုင်ရဲ့ report တာသူတွေနိုင်ရဲ့ report emotion အကြောင်းတလောက်ကြီးကြီးလာတယ်ကိုကဲဒီစီအရေးပဲအခုကျတော့ပါပြောတော့ the science of meditation နဲ့တရားထိုင်တာဆိုတဲ့ဘက်ဖြစ်သွားပြီ။ကဲပြန်လာဖြစ်သွားပြီ။ဘာဖြစ်လို့တော့ဆိုတော့တရားထိုင်တဲ့အခါမှာဘယ်နည်းနဲ့ပဲထိုင်တယ်။ဘုရားတရားတော်အနေနဲ့ထိုင်ပြီးတော့ဒီအကြမ်းမဖက်မှုအာနောက်ပြီးတော့ဒုက္ခနဲ့တွေ့တဲ့အခါမှာဒုက္ခကို fight မလုပ်ဘဲနဲ့ဂရုဏာနဲ့မြတ်တာနဲ့ကံရွယ်တယ်တတိနဲ့ဓမ္မကြီးနဲ့ကံရွယ်တယ်ထွက်မပြေးဘူးအဲ့လိုကံရွယ်တယ်ဆိုရင်အုံနောက်က brain wave ခေါ်တာအဲ့ brain wave ကဘာတိုးတက်တယ်
Tình yêu này cho yên xí đúng ạ, tức là nhà đi ạp cho ra mẹ. Ở đây chí yên, cô nông ạ tí vài, xe bí rộ, mà chí thoa rồi. Tại sao? Mẹ, yô ra thế, tôi nghe chàng là thay lúc chú. Tôi rộ cho ra mẹ, tôi giá thay này phô phụ trẻ, tôi ăn lộn phô. Hippocampus rồi đấy, area. Sống chả đến nhà mà ở đông chú đấy, area. Sick, go control of any area. I don't give it any area. I want to see how you see hippocampus area. Any hard science, how can I have it? Boda, Boda, the other hand, meaning, droga, emotion, losing kind way that to the other look. America mà tất cả chuyên nhà, anh dám chuyên nhà đồ ra lưu đề. Ồ, anh nhá dù PhD ảo này lưu đề, anh lâu lâu công nghiệp được, anh công nghiệp được. Lưu nà bài, nà ô sư khỏe lại đấy. Tà ô sư gà rõ, tà yá mà thay nè. Tà ô sư gà rõ, tà yá thay nè tên kì. Tà đi bà thay nè, lưu, bộ mà bà emotion chết đề, bà sức khăn sáng một chết đề. Chạy đề mà chạy dù, sẽ chỉ xin một chế đề, ảnh hưởng tí training đi chẳng lẽ ổn sức ổn sức ổn training đi ảnh đi ổn sức ổn sức thì ảnh đưa tay chỉ đẹp thì đề án thay mì đồ mình đi dễ sẽ khẳng ra một cháu hồ tí đẹp ổn sức ổn lâu sáng chạy performance tốn sẽ ảnh khai nó bộ ngon nào đồ dễ stress sẽ chỉ xin một khẳng đề nè thế. Through a thing, a low load is also in the law. The project also, I'm not yet, I say yet, I don't yet, I say not yet. I do your team leader lady, do your council lady, I have to manage that lady. That was a hard year coming out of it. Mimi is sick and not emotion with Peter Luther, Saka Jordan. He did it. The uncle would help Nanette. Doyon Daniel. A short beer may go idea the young lemakan also in. Through a sensitive membership. And when you go down with people, learn the same with those who do. Eddie is downward in a ship up through Pelu Lila and this hour. The mindfulness based, mindfulness got the deep based up pattern, the deep. The mindfulness based emotional balance workbook. An 8-week program for improved emotion regulation and resilience. Resilience is just in kind. Our mind is kind of just in kind. Our mind is kind. The concept is living in the day. Set in low shadow. Homong Patama and a low needle, Manduria and a Pabido. Thank you to Kuma Pabido shout of feeling and a needle. In the view of Pamokai, go to Kare, who Tati Drop Joe, Siai Dima, Joga, Yama Piani, Design, where they get on heading in Dima, a chattak to Kuma, Emmy Loda, Kuma, or Tanila Shiji, Siai Dima, and in the neck, Lome House, and let any lotion, Siai Mayao, Mia. So Pomo is it? Not by the road, Yama, Kare Jorada. Over the moon, sorry, English with your lago, yummy. I'm over the moon. John Jenner, lunch out of Chet out on the day meeting. Lama tweeted, oh, throng out a corner of bite and take it. Tweeted, do the corner lamp head, and say, come and say, and say that. Chanda, it then, McKenna. Say it then, Eluke. And I don't say them and say the emotion of kids, but it is a feet, poor look at the head. I do not see this for you. Go a low load and near. My kitchen and gentleman, my people, kid and gentleman. She lay out. She shame being naked. Did her a year ago for here. Say only lay body. Sit up with a pinna, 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 pinna,
Through Paramahansa, Sankarahara, Homono emotion is our seed. Say, Kanzamu is on the pillow, Homono Machide. Bella, Bella, Ubama with an answer. Tie there. They are hanging Kamarama, Ludia, the Magitra, Honoruba money. With an answer that pillow, Bella Mushi. The two, Bella Mushi, and the idol. ဆိုလို့တချို့အဲ့လိုရှိတယ်။နံပါတ်၁ဝေဒနာဆိုမကောင်းဘူးဆိုပြီးထည့်ခြင်းသမထ။ဝေဒနာဆိုရင်ကြိုးရမယ်ဝေဒနာဆိုရင်အနိုင်ကျွတ်။တရားထိုင်တဲ့ဝေဒနာဖြစ်နေတဲ့ဟိုနေရဟိုနေရနဲ့နာဒီနေရနဲ့နာဖြစ်နေတဲ့ငါတရားထိုင်တာမဟုတ်သေးဘူးထင်နေတယ်လို့ဘုရားပြန်ပြီးတော့ဝတ်အဲမဟုတ်မတရားဝေဖန်ဂျတ်မန့်ဖြစ်တယ်ခွာ။ မဟုတ်မတရားဘူးအဲ့ဒါလေလို့ပါဖြစ်လို့လောက်တာဝေဒနာဆိုမကောင်းဘူးဆိုပြီးကိုထင်တာအမှန်ကတော့ဝေဒနာကသဘာဝတရားပဲတသိဟုတ်ကိုအူနေတယ်ဆိုဝေဒနာရှိလို့ရှိရဝေဒနာဆိုတဲ့စကားလုံးကပါဠိစကားတိတယ်ပါတိစီတာတော့ပါတိစီတာတော့ဆို ဥပမာထိုင်တာကြာသွားပြီဆိုရင်ခန္ဓာကိုယ်ကသူမက်ဆေ့ချ်လေးပေးတယ်အဲ့ဒီနားရတာအဲ့ဒီမက်ဆေ့ချ်ခမင်းစားတယ်ဆိုရင်ဖိုက်အောင်စားတာများနေရင်အဲ့ဒါလည်းပဲဖိုက်နားတယ်အဲ့တော့အခုစားဖို့ကြီးတန်နေပြီဒါမှမဟုတ်စားတာရက်ဖို့တင့်နေပြီလမ်းလျှောက်တာ တော်ဖို့တင့်နေပြီအမှုထိုင်တာညာသွားပြီလမ်းလျှောက်ပြီအဲ့ဒီလိုကိုယ့်ရဲ့ခန္ဓာကိုစောင်းလျှောက်တတ်အောင်ဘယ်သူကသတိပေးရင်ဆိုဝေဒနာသတိပေးတာဝေဒနာတဲ့အရေးပါတယ်အဲ့ဒီဝေဒနာအရေးပါဘုံကိုကခရုမဆိုင်ဘူး ဒါကြောင့်မကြိုက်တဲ့စိတ်နဲ့ဒီဝေနာကိုကြည့်တဲ့အခါကျတော့မကြိုက်တဲ့စိတ်နဲ့ကြည့်တာလေဒေါသကတိခေါ်တယ်ဘာကတိတော့ဒေါသကတိအီမိုရှင်ကနိုင်တဲ့ဘက်ကိုရောက်နေတယ်မကြိုက်တဲ့စိတ်နဲ့ကြည့်တာဒါကြောင့်ဝေဒနာကို တရားတရားထိုင်တဲ့အခါမှာဖြစ်ပေါ်တဲ့ဝေဒနာကိုဝေဖြစ်ပေါ်တဲ့ဝေဒနာနဲ့ရံဖြစ်နေပြီဆိုတာသိရင်အဲ့ဒါ EQ မြင့်စိတ်ခံစားမှုအတိအမြင့်ဖိုက်ခြင်းလုပ်နေတယ်ဒေါသဖြစ်နေဝေနာနဲ့ဒေါသဖြစ်နေတယ်အဲ့ဒေါသလေးကိုလက်ခံလိုက်တယ်ကြီးလိုက်တယ်အဲ့ဒေါသကိုကြီးနာပဲရအောင်လုပ်တယ် The mind illuminated a complete meditation guide integrating Buddhist wisdom and brain science. Now, I am a neurologist in it. ညိုလို့ချစ်တယ်ဗုဒ္ဓတရားထိုင်အောင်အသုံးပြုပြီးတော့ဘယ်လိုလူတွေစိတ်ချမ်းသာအောင်လုပ်တယ်ဆိုတဲ့အသက်တည်းပြီးမြင်စေခြင်းတို့တခြားဟာတွေလည်းရှိပါတယ်အဲ့တော့ဒီသာအစားအသောက်တွေအများကြီးပဲတို့ထုတ်တာဒါကြီးရနေကိုက ထုတ်ကုန်နေနဲ့ပို့လိုက်တဲ့ကုန်ကြမ်းတစ်ခုတရားထိုင်ဆိုသူတို့စီအောင်ပါသူတို့ကစူးစမ်းစမ်းလေ့လာမတရားထဲတဲ့တမာတိဖြစ်အောင်မပြီးသေးဘူးငါတရားထဲမစိတ်ချမ်းသာမပြီးသေးဘူးအများစိတ်ချမ်းသာလို့တော့မပြင်းရတော့ဘူးတွေးပြီးတော့သူတွေနာလေးတော့ပြစားတယ်ကြီးတယ်ဒါကြောင့်နေရာတိုင်းမှာပါတဲ့ဒီစိတ်ခံတာ တို့က negative
အနုလက္ခဏာအပေါင်းလက္ခဏာအဲ့ဒီအနုလက္ခဏာတွေအပေါင်းလက္ခဏာဖြစ်သွားအောင်သူသင်ပေးတဲ့နိလန်းတဲ့ဗုဒ္ဓတရားတော်ကအများကြီးရှိတယ်အဲ့ဒီနည်းကိုနေ့တိုင်းနေ့တိုင်းကိုအသုံးပြုနိုင်တယ်ကိုယ်ကိုပြန်ပြီးတော့ training ပေးတယ်ဆိုကြောင်းတိုင်းနဲ့အလုပ်တိုင်းနဲ့ဈေးတိုင်းနဲ့အိမ်မှာနေအဲ့ဒါတွေလုပ်တယ်တရားစခန်းထဲကြာမှာမဟုတ်စိတ်ကိုကျမစိုးတရားနဲ့ကရုဏာနဲ့ရောက်ပို့ပေးတယ်အဲ့လိုပို့ပေးတယ်ဆိုရင် emotionalintelligence ဒီစိတ်ခံစားမှုအသိဉာဏ်ကမြင့်မြင့်မားလာပြီးတော့လောတန်တန်ကိုပိုခံနိုင်တယ်လောတန်တန်ခံနေတဲ့ပုဂ္ဂိုလ်တရားအနေနဲ့လူလောကရဲ့အမှန်အမှန်ပြောစရာကောင်းတယ်ငရဲနဲ့နတ်ပြည်ကကောင်းလို့ငရဲကကောင်းတာကဘုံတို့ဒုက္ခနဲ့တွေ့ရင်ကောင်းမှရွေးချယ်ပြန်ရှိလို့ထွက်ရှိတယ်မြေသားကြရမရှိဘုံမှာရှိဒီဒုက္ခကိုကိုတိုးအောင်လုပ်လာဒါမို့ဒီဒုက္ခကိုအတိညာပြောင်းလုပ်လိုက်မလားကရုဏာပြောင်းလုပ်လိုက်မလားအဲ့ဒီ choice ရှိတယ်အပေဘုံမှာနေတဲ့ဘုရားအဲ့ choice ရှိအဲ့ဒီရေးတဲ့ဆက်နတ်ကြီးထဲလည်းကောင်းတယ်ဘာလို့ကောင်းလဲနတ်ကြီးကသရုံမှာချမ်းသာမှုပဲရှိတယ်အဲ့ချမ်းသာမှုကိုတကယ်တမုထားနိုင်ထားစေနိုင်တဲ့comparative comparative mention မှုမျိုးသူတို့မှမရှိဒုက္ခသိမရှိဘုံတို့စီမံကြတော့လူကြီးမှကြတော့ဒုက္ခလည်းရှိတယ်ချမ်းသာမှုလည်းရှိတယ်ဒီလို mention compare လုပ်ပြီးဆိုရင်အတိအကျနဲ့ဖြစ်သွားအတိအကျနဲ့ဖြစ်သွားသူများကိုတယောက်တည်းတွေ့မခါဘဲနဲ့အများအတွက်တွေးနိုင်တဲ့အများရဲ့ဒုက္ခဝိုင်းပြီးတော့ခံစားနိုင်တဲ့ capacity တွေအားအင်းနေရှိလာမယ်အားအင်းနေရှိလာဒါကြောင့်မို့လို့နေရာတိုင်းမှာနေရာတိုင်းမှာပါတဲ့စိတ်ခံစားမှုဆိုရင် emotion သူ့အကြောင်းကိုသိရင်ကိုယ်ဘဝမှာကိုနေတာอย่างน้องพี่นี่ไหนแล้ว you can live your life fully เอ๊ะดิโลไม่หอบผู้สวยเนาะ emotion น่ะตัวอ่ะคลี้ทวานน่ะอยู่เลย emotion เนี่ยเจออกุอากาศเนี่ยอันตรายทีล้างส่งล้างขวาเนี่ยอันตรายทีไอ้ดิอกุอากาศเนี่ยคลี้ขึ้นเลยนะคือที่ล้างส่งล้างขวาเนี่ยล้างชูดามาไหนเลยကိဝိနံဘက်ကမချိုးပဲနဲ့ကိဝိနံဘက်ကမချိုးပဲနဲ့ဒေါသဘက်ကမချိုးပဲမနေ့ညကောင်းမှမဟောထားတဲ့တရားအွန်လိုင်းပေါ်မှာရှိပါတယ်ဥပမာလေးတစ်ခုပေးသွားတယ်ဇန်ဆရာတော်ကြီးသူ့တပည့်တွေဒေါသနဲ့သူ့လာပြီးတော့အကြက်ကိုင်းတာသူအဲ့ဒီဒေါသအောက်ကလေးဒီဒေါသဖြစ်နေတယ်emotion ပြီးသူရဲ့ emotion ပြီးငါနောက်လာအကြက်ကင်တယ်အဲ့တော့ငါရဲ့စိတ်ထဲမှာအဲ့ဒါပြန်ပြီးတော့တုံ့ပြန်တဲ့ reaction ရှိလားမရှိလားအဲ့ဒါတော့သူပြန်ပြီးတော့ပြီးသူ emotion နဲ့သူ냐 emotion ကိုပြီးသူ emotion ကိုပြီးတာကြတော့ဒီငါရဲ့အသက်ပြန်ပြန်ရှင်တွေက self awareness ခေါ်တယ်သူ냐 emotion ကိုပြီးတာကြတော့ social awarenessSocial awareness. အဲ့ဒီဆရာတော်ကြီးအဲ့ရရှိ။အဲ့ရရှိတော့သူတို့လာပြီးတော့အကြက်ကန်တယ်ဆိုသူ့မှာဘာမှမရှိဘူး။စိတ်ဖြစ်ခြင်းမျိုးမဖြစ်ဘူး။မဖြစ်ဘူးနဲ့မကောင်းဘူး။စေတနာဖြည့်ရှင်းတာဖြည့်လင်းပါလေ။ဒါမနေ့ညတောင်းမှုမှာဟိုထဲ့ဟောတယ်ဥပမာလေးတည်း။ထဲ့ဟောထပ်ဖြည့်ပြီးတော့ဒီနေ့ညဆန်းစစ်ပြဒါကြောင့်ကိုကဆုံးဖြတ်ချက်တွေထားတဲ့အခါမှာဒီဆုံးဖြတ်ချက်နေ့စဉ်နေ့စဉ်ထားတယ်။ဘာကိုလုပ်မလဲဘာကိုမလုပ်ဘူးဘယ်သွားမလဲဘယ်မသွားဘူးဘယ်သူနဲ့စကားဘယ်သူနဲ့စကားမပြောဘူး။ဘယ်စားဖတ်မလဲဘယ်စားမဖတ်ဘူးဘယ်ဟာလုပ်ချင်ပြန်အဲ့ဒီ decision တွေအဲ့ဒီဆုံးဖြတ်ချက်တွေနေ့တိုင်းနေ့တိုင်းလုပ်
နေတိုင်းနေတိုင်းလို့ဘသူကကောင်းနေမကောင်းလို့ဆိုတော့ပါတယ်ဟုတ်တယ်ပါတယ်အဲ့ဒီ decision နဲ့အဲ့ဒီဆုံးဖြတ်ချက်တွေအားလုံးတည်းမှာကိုမသိတဲ့နဲ့အနေနဲ့ပါနေတဲ့လူကတော့စိတ်ခံစားလို့ဆိုတဲ့ emotion သူ့ကြောင့်ကိုနားလက်အောင်လုပ်ပါတတိပဋ္ဌာန်တရားဓမ္မစုတရားသာဓုနားနဲ့တည်းဆိုရင်ဒီ emotion ဒီစိတ်ခံစားမှုကအပေါင်းလက္ခဏာပဲကိုပဲကြားရတယ် positive emotion ပဲဖြစ်ပါတယ်ဒီ negative emotion လုံးဝနားပြီးတော့အနောက်ရှက်မပေးနိုင်တဲ့အနေထားကိုရမ်းတာလို့ခေါ်တယ်အလုံးစံမှာစံမှာချောင်းပါစေ